ดาเมยวยกอกวนเนี่ยปัตตะบีตํารอกากวยอุซีจุผู้จุมุจีเมยอกเลยเปาะจาจันเนี่ยตํารอเนี่ยทุบเปลี่ยนเจ้าหาณท้องชิพั่วที่บ่งเฉกันอุเรเปลี่ยนနိုင်ငံวนะอุเรเนี่ยแลญีญุมุไม่ชื่อจองนี่ปิ๊ดมาดิกะเนี่ยทูตรินดาရှင်เลมวยเตียปิโลปีနိုင်ငံတော်ตํารายงอ่ะต้งเปลี่ยนไล่ไปดาเมยวยนอกซုံးทุบเปลี่ยนเจ้าหาနိုင်ငံยีปาร์ตี้เนี่ยลูกบกโชยะตีจายีหาตีจามุไม่ชื่อเปาะจาจันมาโอเฉกันท้าไปดุลัพพี เตรียมหน้าตาเลยยกกว่าขึ้นมาอยู่อ่ะอ้าวกูไม่ผิดสิเว้ยซวยเองซวยด้วยไม่ดีใหญ่หมู่ดิผิดสิเยกูอ้าไปอ่ะยกกว่าเลยตํารวจเนี่ยทุบเปลี่ยนเจ้ตํารวจกากวยเยอุซีจุ่งเนี่ยพอปูลาแมกกาซินโตตรึกส่งมีเมียนกันมาเปียวจ้าเจ็ดดีก็ภวยซี้บงเฉกันอู้ดิနိုင်ငံอู้ดิย้ายอนิจตาราเนี่ยใกล้นี่ไม่ใช่หรอกพี่เราทุกยกกว่าก็ไม่ใช่หรอกลดละตอภวยซี้ผิดปีพี่เราทุกซวยอ่ะกู တာဝန်ခံရမည်လို့ဥပဒေတွေမှာလုံးဝပြဋ္ဌာန်းထားခြင်းမရှိတာကိုသတိပြုသင့်ပါအကြမ်းကြီးရပ်ပိုင်တွင်ကျင်းပဖို့ရှိနေတဲ့ရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတမှုရှိဖို့ပြည်တော်စုရွေးကောက်ပွဲကော်မရှင်ယူအီစီမှာတာဝန်ရှိတယ်လို့အစိုးရကလည်းတာဝန်ယူမှုတာဝန်ခံမှုရှိဖို့လိုတယ်လို့တက်မတော်ကနိုဝင်ဘာလ၂ရက်နေ့မှာထုတ်ပြန်ခဲ့တာပါတစ်ဆက်တည်းမှာပဲတက်မတော်ကော်ဝေဦးတီချုပ
င့်သတိပေးခဲ့ပါတယ်။ရွေးကောက်ပွဲရလဒ်အပေါ်တမရော့ကလက်သင့်ခံရင်းနဲ့ပတ်သက်လို့လဲတွေးဟဖြစ်ပွဲစကားအချို့ကိုတမရော့ကာကွယ်ရေးဦးစီးချုပ်ကအဲ့ဒီအင်တာဗျူးမှာထည့်သွင်းပြောဆိုခဲ့ပါတယ်။ကျွန်တော်တို့လိုလားချက်ကတော့ဟိုဒါလွတ်လပ်ပြီးတော့ပါတရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့ရွေးကောက်ပွဲကျွန်တော်2015ခုနှစ်မဲပြီးတဲ့အချိန်မှာကျွန်တော်မေးခဲ့ဘူးလေ။အင်တာဗျူးတစ်ခုမှာကျွန်တော်မေးအဲ့မဲပြီးတဲ့နေ့မှာကျွန်တော်မေးတယ်။ဘယ်လိုလုပ်မလဲဆိုတော့ဟာတဲ့ကဲမပြောတော့ကွန်ရှင်ရနေပြီးတော့ရွေးကောက်ပွဲနဲ့ပတ်သက်ပြီးကြီးညာချက်ထုတ်တယ်တရားမျှတဲ့ရွေးကောက်ပွဲအဲ့တဘောပေါ့လေရွေးကောက်ပွဲမှာအဲ့ဒါ result ကိုကြီးညာလိုက်ပြီးတော့ဒါကျွန်တော်လက်ခံမယ်ကျွန်တော်ပြောခဲ့တာအခုဆိုရင်လည်းဟိုကျွန်တော်တော့3ထားတဲ့အချိန်ကြီးဖြစ်လာတယ်3ထားတဲ့အချိန်ကြီးဖြစ်လာဒါကြောင့်ကျွန်တော်မဖြစ်စေချင်ဘူးဒါမျိုးတွေမဖြစ်စေချင်ဒါကြောင့်ဟိုတတိထားပြီးလုပ်လို့ရအောင်ကျွန်တော်တတိပေးတဲ့ဘောပြောတာတမရော်အနေနဲ့နိုင်ငံရဲ့ဂုဏ်သိက္ခာကိုအထိခိုက်မခံနိုင်တဲ့အတွက်လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ရေးအတွက်အစိုးရကတာဝန်ယူရလိမ့်မယ်လို့လည်းတမရော်ကာကွယ်ရေးဦးစီးချုပ်ကအဲ့ဒီအင်တာဗျူးမှာထည့်ပြောခဲ့ပါဗျ။အဲ့တော့မပြောလို့ရှိရင်ကျွန်တော်တို့မပြောလို့ရှိရင်ဟဲ့လားဘာသူပြောမလဲ။ဥနိုင်ငံတကာလည်းကျွန်တော်တို့ပုံမှာဝေဖန်မှုတွေတဖြည်းဖြည်းနဲ့ရှိလာပြီ။ဝေဖန်မှုတွေရှိလာပြီ။ကျွန်တော်တို့ပြောလို့ရှိရင်နိုင်ငံရဲ့တိခါလည်းရှိပါပြီ။နိုင်ငံရဲ့တိခါလည်းရှိပြီ။နိုင်ငံရဲ့တိခါတော့ထိခက်မခံနိုင်ဘူးကျွန်တော်တို့ကဒါကြောင့်ကျွန်တော်တို့ကမဖြစ်စေချင်လို့ကျွန်တော်ထုတ်ပြောတာတောင်းတော့ကျွန်တော်ပြောခဲ့ပါတယ်တောင်းတော့ကျွန်တော်ပြောခဲ့တယ်ဒါမဖြစ်စေချင်လို့ကျွန်တော်သတိပေးတာပါတာဝန်ယူရမှာတော့အစိုးရတာဝန်ယူရလိမ့်မယ်ဒီကဒီကိစ္စကိုနိုင်ငံဝန်ထမ်းဥပဒေပုံမှန်နှစ်ပုံမှန်ကွယ်ငါးမှာတက်မတော်သားတွေကိုနိုင်ငံဝန်ထမ်းအဖြစ်ထည့်သွင်းသတ်မှတ်ထားပြီးခြေကံဥပဒေပုံမှန်26ကကြီးမှာလည်းနိုင်ငံဝန်ထမ်းတွေဟာနိုင်ငံရေးပါတီနဲ့ကင်းရှင်းရမယ်ဆိုပြီးပြဋ္ဌာန်းထားတဲ့အတွက်အခုလိုတက်ချုပ်ရဲ့ပြောကြားချက်နဲ့တက်မရော်ရဲ့ထုတ်ပြန်ချက်တွေဟာဥပဒေနဲ့ကန့်ညီမှုမရှိဘူးလို့သမရယုံဘက်ကတုံ့ပြန်ခဲ့ပါတယ်။ဒါအပြင်တက်မရော်ရဲ့ပြောဆိုချက်တွေဟာနိုင်ငံရေးပါတီနဲ့လူပုဂ္ဂိုလ်အချို့ရဲ့တိကျရေရာမှုမရှိတဲ့ပြောကြားချက်တွေကိုအခြေခံထားတာဖြစ်ကြောင်းနဲ့ရွေးကောက်ပွဲပြက်ပြားစေဖို့အချိန်ကိုက်လှူရှာမှုတွေကိုအထူးသတိပြုဖို့လိုကြောင်းကိုလည်းသမရယုံကပြည်သူတွေကိုတိုက်တွန်းလိုက်ပါတယ်။တချို့နေရာတွေမှာတမင်သက်သက်ဟိုဇမေရှာတဲ့ခါတွေရှိတယ်။တချို့နေရာတွေမှာအချိန်ကိုက်လှူရှာတာတွေရှိတယ်။ဆလိုတာကဒီအချိန်တွေကပုံမှန်မဟုတ်ဘူးပေါ့နော်ပုံမှန်မဟုတ်တဲ့အနေအထားတွေဖြစ်တဲ့အတွက်သတိပြုဖို့ဆိုတာကျွန်တော်ပြောတာဖြစ်ပါတယ်တမရော်ရဲ့လက်ရှိထုတ်ပြန်ပြောဆိုချက်တွေဟာမမျှော်မှန်းနိုင်တဲ့အခြေအနေတွေအထိဖြစ်ပေါ်လာနိုင်တယ်ဆိုပြီးဒီအပေါ်မှာစိုးရိမ်ပူပန်မှုတွေရှိကြောင်းကိုနိုင်ငံရေးပါတီခေါင်းဆောင်တချို့နဲ့လေးလာသူတချို့ကထုတ်ဖော်ပြောဆိုနေကြပါတယ်တမရယုံဘက်ကတော့လာမယ့်နိုဝင်ဘာလ10ရက်နေ့မှာကျင်းပမယ့်ရွေးကောက်ပွဲဟာလွတ်လပ်ပြီးမြတ်တာဖို့ကအစိုးရရဲ့ဦးစားပေးမူဝါဒဖြစ်တယ်လို့ပြောဆိုသွားပါတယ်ခင်ဗျာ